ANTV channel ကျိုးဆိုပါရယ်အခုဗီဒီယိုမှာရီယက်ရှင်ဗီဒီယိုတွေအန်ဘောက်စင်းဗီဒီယိုတွေကျူတိုရီယယ်ဗီဒီယိုတွေမှာတုံးလေ့ရှိရယ်ပီအိုင်ပီလို့လည်းအတူကောက်ခေါ်ကြရယ်ပစ်ချန်အန်ပစ်ချန်စတိုင်တုံးခုကိုတစ်ဆင့်ချင်းလုပ်ပြသွားမှာပါဒီတော့ကွန်ပျူတာထဲမှာရှိတဲ့အောင်နံပါတ်1အနေနဲ့ PNB မှာသုံးမဲ့ footage တွေရှိနေပါပြီပထမဆုံးတစ်ခုကိုတိုင်းလိုင်းမိုးဆွဲချလိုက်ပါမယ်နောက်စကားပြောနေတဲ့ရုပ်ကတ်ကိုသူ့အပေါ်ကနေထပ်ထည့်ပါတယ်နှစ်ခုညီသွားအောင်ပုံနေတဲ့အပိုင်းကိုဖြတ်ထုတ်ပါ option close bracket သုံးပြီးတော့ဖြတ်လိုက်ပါတယ်ပြီးရင်စကားပြောနေတဲ့ click ကို select မှတ် transform to နဲ့ကိုထားခြင်းနဲ့ site ကိုထားလိုက်ပါကိုထားခြင်းနဲ့နေရာကိုလည်း ထွေထားလို့ရပါတယ်။ပြီးရင်အဖက် browser တဲကsimple border ကိုယူပြီးစကားပြောတဲ့ clip ထဲကိုထည့်ပါမယ်။video inspector ထဲမှာအရောင်း border ရဲ့အရွယ်အစား transparency ကိုစိတ်ကြိုက်ထားလိုက်ပါ။ စကားပြောတဲ့ရုပ်ကတ်ကို screen ပေါ်မှာထားခြင်းတဲ့နေရာကိုရွှေ့ဖို့ transform tool ကိုတုံးနိုင်ပါတယ်ပြီးသွားရင်တော့ picture and picture style တခုရပါပြီ result ကိုကြည့်လိုက်ရအောင်ဒုတိယနည်းကတော့ adjustment layer ကိုသုံးပြီးတော့လုပ်ကြည့်ပါမယ် သုံးမဲ့ရုပ်ကတ်တွေအရင်တိုင်းလိုင်းတွေကိုဆွဲထည့်ပါညီသွားအောင်လို့ခုနအတိုင်းပုံနေတဲ့အပိုင်းကိုဖြတ်ထုတ်ပါအက်ဂျတ်မန့် layer ကတိုင်တယ်မီနူးထဲမှာရှိပါတယ်မရှိရင်ဗီဒီယိုအောက်က description ထဲမှာ link ထည့်ထားပါမယ်အက်ဂျတ်မန့် layer ကိုခုနထည့်ထားတဲ့ရုပ်ကတ်တွေရဲ့အပေါ်ဆုံးမှာထည့်လိုက်ပါအရှိတူညှိပါ effect menu တွေကပဲ shape max ကို adjustment layer ထည့်ပါမယ်ပြီးရင်စကားပြောတဲ့ရုပ်ကတ်ကိုဟိုလိုတင်တဲ့အရွယ်အစားညှိပါညှိပြီးဆိုရင် adjustment layer နဲ့ စကားပြောတဲ့ရုပ်ကတ်တစ်ခုကို compound click လုပ်ပါမယ် option G ပါ transform tool ကိုပဲသုံးပြီးတော့လိုချင်တဲ့အရွယ်အစားနဲ့ပြချင်တဲ့နေရာရောက်အောင်ထားလိုက်ပါမယ်ဟိုထားချင်တဲ့နေရာရောက်ပြီဆိုရင် done နှိပ်ပြီးတော့ result ကိုကြည့်လိုက်ရအောင်၄ PNB နှစ်မျိုးလုပ်ပြီးပြီဆိုတော့တတိယတနည်းကိုအဝိုင်းလေးဖြစ်အောင်လုပ်ကြည့်ပါမယ် အပေါ်အတိုင်းပဲရုပ်ကတ်နှစ်ကတ်ကိုတိုင်းလိုင်းပေါ်ဆွဲတင်ပါဒီတစ်ခါတော့ generator menu တွေက element tab ထဲမှာ shape ဆိုတာကိုယူပြီးတော့ရုပ်ကတ်နှစ်ကတ်ရဲ့အပေါ်ဆုံးကိုဆွဲတင်ပါမယ်ပုံနေတဲ့အပိုင်းကို option plus close bracket နဲ့ဖြတ်ပစ်ပါမယ် shape ရဲ့ video inspector ထဲမှာအမှန်ချစ်တာတဲ့ free ကိုဖြုတ်ပါ shape ကိုနှစ်ခုပွားပြီးတော့ပွားလာတဲ့တစ်ခုရဲ့ inspector window မှာ outline ကို အမှန်ချစ်ဖြုတ်ပါမယ်ဖေးကိုအမှန်ချစ်လိုက်ပါမယ်ပြီးတာနဲ့ blending mode မှာ stencil alpha ဆိုတာကိုရွေးပေးလိုက်ပါပြီးရင် shape layer နှစ်ခုစကားပြောတဲ့ရုပ်ကတ်အလုံးပေါင်း 3 ခုကို option G နဲ့ compound click လုပ်လိုက်ရင် PNB အဝိုင်းလေးရပါပြီ transform tool နဲ့ပဲကိုကြိုက်တဲ့နေရာမှာချပြီးတော့ result ကိုကြည့်လိုက်ရအောင်ဒီလောက်ဆိုရင် PIP လို့လည်းခေါ်ကြတဲ့ picture and picture style လုပ်တဲ့နည်းတွေကိုတည်သွားပြီလို့မျှော်လင့်ပါတယ်ဗီဒီယိုကိုသဘောကျတယ်ဆိုရင် like button ကိုနှိပ်ခဲ့ဖို့တောင်းဆိုပါတယ်
နောက်ထပ် tutorial video တွေ YouTube နဲ့ပတ်သက်တဲ့ဗဟုသုတတွေကိုတင်ဆက်အောင်မှာဖြစ်လို့ channel ကို subscribe လုပ်ထားဖို့ပြောချင်ပါတယ်နောက် video တွေမှာတွေ့ပါဦးမယ် peace